အားလုံးပဲမင်္ဂလာပါအခုဆရာသိပ္ပံမောင်ဝရဲ့အောက်စပို့တက္ကသိုလ်ခီးတွားမှတ်တမ်းစာအုပ်အပိုင်း7ကိုဖတ်ပြပေးသွားမှာဖြစ်ပါရခင်ဗျာအားလုံးပဲနားဆင်ပေးကြပါအောင်ခင်ဗျာထောင်269ခုနှစ်ဒဇောင်မုံလားစုတ်73ရက်နေ့20ရက်7လ1929မြန်မာပြည်မှစာနောက်တနေ့နနက်အိယာမှသာတော့အခါနေထိုင်ကောင်းသောကြောင့်ဝမ်းသာအားရလေသည်ခြေထောက်များမှမူကားကောင်းကောင်းမလန့်နိုင်အတော်ပင်နာလျက်နေကြ၏အနာကိုဆေးထည့်ပြီးနောက်နနက်စာစားရန်ဧကန်းသက်တို့ဆင်းလာတော့အခါဧကန်းစပွဲပေါ်၌စာ3လင်းဆောင်ကိုတွေ့ရလေသည်၎င်းစာတို့ကမြန်မာပြည်မှမိဘဆွေမျိုးမိတ်ဆွေများကပို့လက်တော်စာများသည်ကျွန်တော်မှဝမ်းသာလာတော့ကြောင့်ချေနာဒီကိုလည်းသတိမရနနက်စာစားတော့ရန်ကိုလည်းသတိမရ၎င်းစာများကိုသာလင်အခါခေါက်အခါခါဖတ်လျက်နေတော့သတိအတန်ကလေးကြာမှနနက်စာစားရန်သတိရသည်ဖြင့်နနက်စာကိုစားတော့နေတော့လဲအစားတွင်စိတ်မရှိစာထဲမှသာစိတ်ရောက်ရုံများမကမြမာပြီတို့ပင်ရောက်နေလေသည်ကျွန်တော်မှလမ်းကောင်းကောင်းမလျှောက်နိုင်သောကြောင့်အတန်မတက်နိုင်တမနဲ့လုံးမြမာပြီမှလာတော့စာများနဲ့သာလှုပ်ရှုံနေတော့ဤအချို့စာဖတ်သူတို့ကကျွန်တော်အားလွန်းလွန်းလာသည်ဟုထင်ကောင်းထင်မှတ်ကြပေလိမ့်မည်ထင်လဲထင်စရာပင်သို့တော်အကယ်ဖြစ်ပျက်သည့်အကြောင်းကိုရေးခြင်းမျှဖြစ်လေသည်မြမာပြီမှထွက်လာသည်မှာနှစ်လတိတိပင်ကြာပြီဖြစ်တော်လဲ၎င်းနှစ်လအတွင်းမြမာပြီမှစာစံကိုမျှမရသည်နှစ်လကြာမှသာလဲပထမအချိန်စာများကိုရခြင်းဖြစ်၏ဤသို့ဖြစ်ရခြင်းမှာကျွန်တော်မလဲပတ်သောကြောင့်ဖြစ်လေသည်အချက်အလက်တည်ထားသောသူတို့ကလန်ဒန်မြို့ထောမတ်စ်ကုတ်ကုမ္ပဏီမှကျေးဇူးပြု၍ပေးပါဟုလိမ့်သက်ရန်ဆွေမျိုးမိတ်ဆွေတို့အားမှာထားကြလေသည်လန်ဒန်မြို့သို့ရောက်သောအခါသောမတ်ကိုတိုက်တို့တွားပြီးလင်မိမိတို့အမည်နှင့်ရောက်သောစာများကိုမိမိတို့ထံပို့လိုက်ပါဟုမှာကြားထားကြလေသည်ဤသို့မှာထားသောသူတို့ကအင်္ဂလန်သို့ရောက်၍မကြမီပင်မြမပြီမှစာများကိုဖတ်ကြရလေသည်ကျွန်တော်ကဤအချက်လက်များကိုမသိထားသောကြောင့်အော့စပို့သို့ရောက်၍နေရာတကျဖြစ်မှမိဘဆွေမျိုးမိတ်ဆွေတို့ထံသို့စာရေးရလေသည်ကျွန်တော်ဤစာများကိုရကြသောအခါကြားမှသာလျှင်ကျွန်တော်ဤလက်ကိုသိကြရ၏နောက်အင်္ဂလန်သို့တွားမည်သူတို့သည်ကျွန်တော်ကဲ့သို့မဖြစ်ကြစေရန်စာပေးလိုလင်အင်္ဂလန်မြို့ထောမတ်စ်ကုတ်တိုင်းမှာတဆင့်ပေးရန်မိဘအဆွေမျိုးမိတ်ဆွေတို့အားမှာထားတင်ကြပေသည်ဤကားစကားချက်သည်နနက်စာစားတော့ပြီဒီမှနေစာစားတော့တဲ့ချိန်နဲ့အောင်မြမာပြီမှလာတော့စာတော့နေတာအချိန်ကုန်တော့ဤနေစာစားတော့ပြီးနောက်မြမာပြီရှိမိဘအဆွေမျိုးမိတ်ဆွေတို့ထံစာကောက်ရေးလေသည်စိတ်ပျော်ရွှင်နေသောကြောင့်လားမသိကလောင်မှလွန်စာမှပင်တွက်ဤစာရေးပြီးနောက်ညနေလဖေးရေးတောင်းနေခိုက်စာပို့ဓမ္မလာ၍စာနှဆောင်ကိုပေးပြန်လေသည်၎င်းစာတို့မှာလည်းမြမပြီမှလာသောစာများဖြစ်ကြ၏ကျွန်တော်မှယေသနာပုံဆိုင်နေပြီ၎င်းစာနှဆောင်နှင့်ပင်တညနေလောက်အလောရှုံနေပြန်၏ကိုယ်တိုင်းမြမမထွက်ဘူးသေးတော်သူတို့ကမိဘအဆွေမျိုးမိတ်ဆွေအပေါင်းတို့ကပေးတတ်သောစာများ၏အရာတာကိုကောင်းစွာသိကြမည်မထင်ကိုယ်တိုင်းမြမထွက်ပြီးလင်နိုင်ငံသားတို့ခေတ္တဖြစ်စေအစဉ်ဖြစ်စေတွားရောက်နေထိုင်ကြသူတို့မှကိုယ်တိုင်းမြမလာသောစာတို့၏အရာတာထူးခြားကြောင်းကိုကောင်းကောင်းသိကြပေသည်အထူးချက်တွင်ကရေးသားနေရမလို့1289ခုနှစ်ဒဇာမုံလားစုတ်14ရက်နေ့22ရက်7လ1929တကုံမဂဇင်းနနက်စာစားရန်ဧကန်းသက်တို့ဆင်းသွားရာဧကန်းစပွဲပေါ်မှတကုံမဂဇင်းနှစ်အုပ်ကိုတွေ့မြင်ရ၏၎င်းမဂဇင်းတို့ကမဂဇင်းတိုင်းမှမေတ္တာလက်ဆောင်ဖြင့်ပို့လိုက်သောမဂဇင်းတို့သည်မဂဇင်းတို့ဘောက်တွင်ကျွန်တော်အသင်းမောပေါ်မှရေးပို့လိုက်သောဆောင်းမတစ်စောင်ပါလာလေသည်၎င်းဆောင်းမကိုဖတ်၍အာမရနိုင်အဖန်ဖန်အထက်ထက်ဖတ်သည်ထို့နောက်မှအခြားစာများကိုဖတ်၏ညနေ3နာရီထို့သောအခါကိုချင်ပေါက်လာသည်ခြေနာမြည်တို့နေသေးကြောင်းသိလို့၍လာမေးခြင်းဖြစ်လေသည်ကျွန်တော်ခြေနာများမှအနှဲငယ်သက်သာလာလိမ့်ပြီထို့သောကြောင်းမတက်နိုင်လေပေမြမပြီမှစာများမဂဇင်းများရောက်လာသောကြောင့်ခြေနာများကိုပင်ဂယူမဆိုင်နိုင်ကြောင်းပြောပြသောအခါကိုချင်များစွာပင်ရဲလေသည်ကိုချင်နှင့်အတူပင်ညနေလက်ဖက်ရည်တောက်လေသည်လက်ဖက်ရည်တောက်ရင်နှစ်ယောက်သာမြမပြီအကြောင်းတွေ့ကြရစကားများကိုပြောကြားလျက်နေကြကုန်၏ရန်ကုန်တက္ကသိုလ်အကြောင်းတို့လည်းရောက်မိတ်ဆွေများအကြောင်းတို့လည်းရောက်မြမပြီတို့လွမ်းဆွတော်အကြောင်းတို့လည်းရောက်နှင့်တယောက်တည်းရောက်နေကြလေသည်ညနေ9နာရီခွဲမှကိုချင်းပြန်သွား၏ကိုချင်းပြန်သွားတဲ့နေ့တပြိုင်နက်တကုံမဂဇင်းတို့ကိုကင်ပြန်လေသည်ညစာစားချိန်ကျမှမဂဇင်းများကိုခေတ္တချထား၏ထို့နောက်ဆက်လက်၍ဖတ်ပြန်လေသည်ညတကောင်ကျော်မှအိယာတဲ့တို့ဝင်၏1289ခုနှစ်ဒဇောင်မုံးလားစုတ်15ရက်နေ့73ရက်7လ1929မဂဇင်းဆောင်းမှာခြေနာများကကောင်းကောင်းမပြတ်သက်သည့်ဒီကတကြောင်တကုံမဂဇင်းအတွက်ဆောင်းမရေးလို့ဒီကတကြောင်တို့ကြောင့်
အတမ်းမတက်ပဲအိမ်တွင်ပင်ကောက်လျက်နေကြ၏။တနေ့လုံးပင်တကောမဂဇင်းအတွက်ဆောင်းမားရှည်ကြီးတစ်ဆောင်ကိုရေးနေလေသည်။၎င်းဆောင်းမားတွင်လန်ဒန်မြို့၌တွေ့ကြုံရသည့်အကြောင်းများလန်ဒန်မြို့ရှိထူးဆန်းသောနေရာဌာနတို့အကြောင်းများလန်ဒန်မြို့ရှိပြားတိုင်ကြီးတို့၏အကြောင်းများကိုရေးသားဖော်ပြထားလေသည်။အောက်စဖို့တက္ကသိုလ်အကြောင်းကိုကမရေးသေးချေ။အောက်စဖို့တက္ကသိုလ်အကြောင်းတတ်တတ်ဆောင်းမားတစ်ဆောင်ကိုရေးသားလိုတော့ကြောင်းသည်။1289ခုနှစ်နဒေါ်လာဇန်2ရက်နေ့25ရက်17လ1929တမကအသင်ဥက္ကဋ္ဌများ၏စကားဆက်ထိုးပွဲညစာကိုကျောင်းတွင်စားတောက်ပြီးလင်ဘီဘီစင်းနှင့်အတူတမကစကားဆက်ထိုးပွဲကျင်းပရာအခန်းသို့ထွက်လာခဲ့ကြလေသည်ကျွန်တော်တို့ရောက်သောအခါ၎င်းအခန်းမှကျောင်းသားများပြည့်နှက်နေလေပြီကျွန်တော်တို့မှစိတ်အံ့အံ့နှင့်တောင်းတောင်းတွင်ဝင်ရက်ကစကားဆက်ထိုးပွဲစမြင့်အချိန်ကိုသာလင်ဆောင်စားနေကြ၏ကျွန်တော်တို့ကဲ့သို့ပင်ထိုင်စရာနေရာမရောက်ရရက်နေသူတို့လည်းအများပင်စိတ်ပြက်စရာမရှိပေညောင်းကညောင်းလာပေဤကျွန်တော်တို့၏ကျောင်းညသာစားချိန်မှာအခြားကျောင်းများထက်နောက်ကျသောကြောင့်အစူရီပွဲများဇက်ပွဲများတွင်နေရာကောင်းများကိုမရနိုင်ထို့ဖြစ်၍ကျွန်တော်တို့ကျောင်းသားများမှာအစူရီပွဲများဇက်ပွဲများတွင်နေရာကောင်းရလိုလျင်ကျောင်းတွင်ထမင်းမစားဘဲနေအိမ်တွင်ဖြစ်စေဟိုတယ်ဆိုင်တွင်ဖြစ်စေညသာစားလည်းရှိကြလေသည်တမကအသင်း၌တွင်ကျောင်းသားများအထူးစီကားလျက်နေသည်မှာအခြားကြောင့်မဟုတ်တမကအသင်ဥက္ကဋ္ဌများ၏စကားစစ်ထုတ်ပွဲကျင်းပရာနေ့ဖြစ်တော်ကြောင့်သည်ပထမပိုင်းတွင်ကျောင်းပိတ်ခံနေပြီဖြစ်တော်ကြောင့်ဒုတိယပိုင်းတွင်ဥက္ကဋ္ဌအသင်းနှင့်အမှုဆောင်အသင်းများကိုရွေးတော်မူဥက္ကဋ္ဌအသင်းနှင့်အမှုဆောင်အသင်းများကိုမရွေးမီဂျာတာပရိညတညတွင်ဥက္ကဋ္ဌစကားစစ်ထုတ်ပွဲဟုတော်အမည်ဖြင့်စကားစစ်ထုတ်ပွဲတစ်ခုကိုကျင်းပလျက်ရှိလေသည်၎င်းစစ်ထုတ်ပွဲ၌လက်ရှိဥက္ကဋ္ဌဟောင်းထို့ပြင်ဥက္ကဋ္ဌနေရာကိုမှန်းထားသူများနှင့်စကားအပြောတွင်ထိတ်တီးယူ၍ထားသောကျောင်းသားများပါဝင်ပြောဆိုကြလေသည်လက်ရှိဥက္ကဋ္ဌကမစ္စတာဘယ်ရီတန်ဆိုသူဖြစ်လေသည်ထိုညစကားစစ်တုပ်ပွဲတွင်ပါဝင်သောတမကအသင်းဥက္ကဋ္ဌဟောင်းကလော့ဒ်ဘကင်ဟတ်ဖြစ်၏သူတို့နှင့်အတိုက်ခံပြောမိသူတို့ကမစ္စတာဖူးဆိုသူနှင့်အခြားကျောင်းသားများဖြစ်ကြလေသည်မစ္စတာဖူးမှာအော့စဖို့တက်ကတိုလစ်ဘရယ်အသင်း၏ဥက္ကဋ္ဌဖြစ်၏ကျွန်တော်အော့စဖို့ရောက်ခါစားကကျွန်တော်တို့ကျောင်းကန်တခန်းတွင်လစ်ဘရယ်အသင်းအကြောင်းလာ၍ဟောပြောသူမစ္စတာဖူးပင်သည်ထိုသူကဒုတိယဥက္ကဋ္ဌရာထူးကိုမှန်းနေသူဖြစ်မစ္စတာဘယ်ရီတန်နှင့်လော့ဒ်ကင်ဟတ်တို့ကကွန်ဆာဗေးတစ်အသင်းဝင်များဖြစ်ကြလေသည်ဤစကားစစ်တုပ်ဘွက်တွင်တစ်ဖက်လင်၃ယောက်စီစကားပြောရန်စီမံထားလေသည်ကျွန်တော်တို့မှာစကားစစ်တုပ်ဘွက်စမြင့်အချိန်ကိုသာလင်ဆောင်စားနေကြကုန်၏ဥက္ကဋ္ဌမင်းတို့ကမကြွလာသေးပေအတန်ကလေးကြာမှလက်ရှိဥက္ကဋ္ဌမစ္စတာဘယ်ရီတန်ဥက္ကဋ္ဌဟောင်းလော့ဒ်ဘကင်ဟတ်နှင့်စကားစစ်တုပ်ဘွက်တွင်ပါဝင်၍ဆင်နွှဲကြမည့်ပုဂ္ဂိုလ်တစုတို့စီတန်းကအင်ဂျီနက်ဘောင်းမီနက်ရှက်လက်မှာကော်လန်တို့ကိုဝစ်စားလျက်ဝင်လာကြလေသည်လက်ခုပ်လဝါသီးလိုက်ဒီမှာဆူညံ၍တွားတော်၏ထိုသူတို့အာလုံးဆင်မြင့်ပေါ်သို့ရောက်ကြသောအခါလက်ရှိဥက္ကဋ္ဌကမိမိ၏နေရာကလထန်မြင့်ပေါ်တွင်ထိုင်လေသည်အခြားပုဂ္ဂိုလ်တို့မူကားသူ၏ဝဲရာတွင်ထိုင်ကြ၏အချို့မှာဆေးပြင်းလက်ကြီးများခဲကဟန်ထုတ်နေကြလေသည်ဆေးပြင်းလက်ရှားသောအင်္ဂလန်တွင်ကဆေးပြင်းလက်များကိုဟန်ထုတ်ရန်တောက်ကြကုန်၏ဆေးပြင်းလက်ပေါ်သောမြမပြည်တွင်မူကားဟန်ထုတ်လိုလင်ဆေးပြင်းလက်ကိုမတော့secret ကိုတောက်ကြလေသည်ထူးဆန်းလာပေ၏အင်္ဂလန်တွင်ဆေးပြင်းလိုက်တလိမ့်လင်ငါမူသုံးမှတ်ပေးရလေသည်တော်ရုံလူဝယ်မတောက်နိုင်အခန်းစားများပင်ပွဲလမ်းတပင်ကြားမှတောက်လေရှိကြကုန်၏ဥက္ကဋ္ဌနှင့်စကားပွဲတွင်ဝင်နှွှဲကြမည်သူများမိမိတို့၏နေရာတွင်အသီးသီးထိုင်မိကြသောအခါစာချီကယခင်စကားပွဲမှတ်တမ်းကိုဖတ်ပြလေသည်ထို့နောက်၎င်းမှတ်တမ်းကိုအတည်ပြု၏ပြီးလင်စကားစစ်တုပ်ဘွက်ကိုစတော့၏ပြောရမည့်အဆိုကယခုလက်ရှိအစိုးရအပေါ်ယုံကြည်မရှိဟုသောအဆိုဖြစ်လေသည်မစ္စတာဖူးကအဆိုတွင်လက်ရှိဥက္ကဋ္ဌမစ္စတာဘယ်ရီတန်နှင့်ဥက္ကဋ္ဌဟောင်းလော့ဒ်ဘကင်ဟတ်တို့ကကန့်ကွက်ကြလေသည်ဤစကားစစ်တုပ်ဘွက်တွင်မစ္စတာဖူးမှစကားပြောအကောင်းဆုံးဖြစ်၏အချက်လဲပိုင်ပြောဆိုပုံလဲကောင်းရဲလဲရဲရလေသည်လက်ရှိဥက္ကဋ္ဌမစ္စတာဘယ်ရီတန်ကမစ္စတာဖူးလောက်မလာပေလော့ဒ်ဘကင်ဟတ်မှာအပွဲပွဲတွင်နှွဲခဲ့ဘူးသူဖြစ်သောကြောင့်အထူးဆိုစရာမရှိပြီးအပြောကောင်းလား၏တို့ရတွင်ပုပ်ကိုပြောဆိုပုံမှာအထက်တန်းပါလွန်ဤစိတ်တို့ပုံလဲရလေသည်သူတို့၆ဦးစကားပြောကြပြီးနောက်မဲဆန္ဒယူလေသည်အခြားကျောင်းသားတို့အားပြောဆိုခွင့်ကိုမပေးချေလက်ရှိအစိုးရအပေါ်ယုံကြည်မရှိဟုသောအဆိုမှာရှုံ့လွှတ်သည်လက်ရှိအစိုးရကကွန်ဆာဗေးတစ်အစိုးရဖြစ်၏1289ခုနှစ်သောသတင်းလာစုတ်15ရက်နေ့25ရက်6လ1929အင်္ဂလန်တွင်ရေချိုးရပုံညနေလည်းဖက်ရေတောက်ပြီးလင်ရေချိုးကနဲ့တွား၍ရေချိုးလေသည်အင်္ဂလန်၌ရေချိုးသည်ဆိုရတော့လဲစင်စစ်ကရေစိန်ခြင်းများသာဖြစ်လေသည်အလွန်အေးသောတိုင်းပြည်ဖြစ်သောကြောင့်မြမပြည်ကဲ့သို့ရေလောင်းရေမချိုးနိုင်အလွန်ချမ်းသာ၏ရေအေးနှင့်ရေနွေးတို့ကိုလိုသလောက်ဆက်ကာ
လူတကိုဝင်နိုင်သောစီကြီးတွင်ဝင်လာစိန်ချိုးရလေသည်လောင်း၍ချိုးတကဲ့သို့အာမရလကိုမတွတ်သောအညစ်အကြေးနှင့်ဆက်ပြာကြီးများမှလည်း၎င်းစီတန်းမှပင်ရောထွေးနေသောကြောင့်မတရီစရာဖြစ်လေသည်မြမပြည်ကဲ့သို့ရေလောင်း၍ချိုးခြင်းမှကျမ်းမာခြင်းနှင့်များစွာညီညွတ်လေသည်အညစ်အကြေးများဆက်ပြာကြီးများမှရေကိုလောင်း၍ချိုးလိုက်သောအခါကိုပေါ်မှစိတ်ဆင်း၍တွားကြ၏သို့သောမြမပြည်မှပင်အင်္ဂလိပ်ဆန်သူတို့ချို့မှအင်္ဂလိပ်စနစ်အတိုင်းရေချိုးလေရှိကြသည်ကိုဒေတာနဲ့ဆန့်ကျင်ဘက်ကြီးဖြစ်နေလေသည်အတုမယူသင့်တည်နေရာတွင်အတုယူချင်းပင်သည်အင်္ဂလန်ပြည်တွင်အလွန်အေးလာသောကြောင့်နေစဉ်ရေမချိုးနိုင်မြန်မာပြည်မှာကဲ့သို့တစ်နှစ်လေနှစ်ကြိမ်သုံးကြိမ်ရေချိုးရန်ကခက်ရင်လာပေ၏တနင်္ဂနွေတစ်ပတ်လည်းတစ်ကြိမ်နှစ်ကြိမ်သာရေချိုးလေရှိကြလေသည်ဤသို့တနင်္ဂနွေတစ်ပတ်လည်းတစ်ကြိမ်နှစ်ကြိမ်ရေချိုးတော်လဲအေးသောတိုင်းပြည်တွင်ဖြစ်သောကြောင့်ကိုလက်ဆေးခြင်းချွေးစော်နိုင်ခြင်းမဖြစ်ပေအချို့များမှာတစ်လမှတစ်ကြိမ်နှစ်ကြိမ်သာရေချိုးကြသည်ဟု၍ကြားရ၏ဘောလုံးကစားလှေလော်သူတို့သာလင်နေ့စဉ်ရေချိုးကြလေသည်1289ခုနှစ်နတော်လဆန်၄ရက်နေ့28ရက်7လ1929မာတန်ကျောင်းတိုက်ကျောင်းတွင်ညစာစားပြီးနောက်ဘီဘီစင်းနှင့်အတူမာတန်ကျောင်းတိုက်သို့သွားကြလေသည်ထိုကျောင်းတိုက်၌စင်းဤမိတ်ဆွေတယောက်ရှိလေသည်၎င်းကျောင်းတိုက်ကကျွန်တော်တို့ကျောင်းနှင့်မဝေးလကျွန်တော်တို့ကျောင်းတော်လည်းမကြည့်ပေ၎င်းကျောင်းတိုက်အတွင်အခန်းများကိုခိတ္တဝင်းကြည့်ပြီးနောက်ဘီဘီစင်းဤမိတ်ဆွေကိုခေါ်ကအိန္ဒိယကျောင်းသားများ၏အသင်တိုက်သို့သွားကြလေသည်၎င်းအသင်တိုက်တွင်မြန်မာပြည်သို့အိန္ဒိယနိုင်ငံဝန်ထမ်းအလုံးနှင့်သွားမည် AK ပေါ်တာဆိုသူနှင့်တွေ့လေသည်ကလာကျောင်းသားတယောက်ကအတိဖွဲ့ပြီးတော့ကြောင့်သူနှင့်အတိဖြစ်သွားသောအခါကျွန်တော်အားမြန်မာပြည်အကြောင်းကိုမေးလေသည်ကျွန်တော်ကလည်းတိရမြကိုဖြေ၏ကျွန်တော်တို့နှစ်ယောက်သားစကားကောင်းနေကြခိုက်အစီဝေဝယ်ဆလေတော်သည်ယခင်ကျွန်တော်ရောက်စင်ကကဲ့သို့ပင်စီးမဲ့ကမ်းမဲ့အစီဝေဖြစ်သည်နတော်လာဇန်နှစ်ရက်နေညကကျင်းပါတော့တတ်မှတ်ကအသင်အစီအွေဘွက်နှင့်ကွာချားကျင်တယ်လို့ကွာချားနေသည်ကိုတွေ့မြင်ရ၏1289ခုနှစ်နတော်လာဇန်6ရက်နေ့9ရက်7လ1929မြင်းစည်းစစ်စေးပွဲနနက်စာစားရန်ဧကန်းသက်တို့ဆင်းလာရာစပွဲပေါ်တွင်အစိုးရသစိမ့်နှင့်အစာတစားကိုတွေ့၍ဖောက်ကာဖတ်လိုက်သောအခါအတော်ပင်စိတ်မောသွားလေသည်၎င်းစာတွင်ပါတီကကျောင်းပရအတွင်ဒီဇင်ဘာလ23ရက်နေ့တွင်လန်ဒန်မြို့၌မြင်းစီအစမ်းစစ်ဆေးပွဲကျင်းပမည်အကြောင်းဖြစ်လေသည်ကျွန်တော်မှာမြင်းကျောပေါ်တို့တစ်ခါမျှမတက်ဖူးသေးအတုလင်အစမ်းစစ်ဆေးပွဲကိုဝင်ရအံ့ဤမြင်းစီတင်ရန်လဲ14ရက်သာလိုတော့သည်ညီတို့လုံးမည်မသိမြင်းစီအစမ်းစစ်ဆေးပွဲဝင်မည်ဟုရကကျောင်းစာဖွင့်စားကပင်သိလေသည်တို့တော့ဤတို့စောစောကျင်းပညီကိုကအနှဲငယ်မျှမရိပ်မိပေအခက်အခဲနဲ့ကြုံတွေ့လင်ကိုကျင့်ထံတို့ပြေးလေရှိသည့်အတိုင်းနနက်စာစားတော့ပြီးလင်ကိုကျင်ထံတို့တော့ကအကြံတောင်း၏ကျောင်းမပိတ်မီအတွင်းမြင်းစီးတင်ကြပေးသောကျောင်းတို့တော့၍တင်ကြရန်အကြံပေး၏သူလည်းဤကျောင်းမှာပင်မြင်းစီးလက်ကျင့်နေသည်ဟုပြော၏ကိုကျင်ကဲ့သို့နောက်ဆုံးနေဓမ္မများအတွက်ကမြင်းစီးစစ်စဲဝက်ကိုမဝင်ခြင်းမနေရဝင်ရမည်ဖြစ်၏ကျွန်တော်တို့ပထမနေ့ဓမ္မများအတွက်မူကားစနစ်ကြကြနှင့်မြင်းစီးအစမ်းစစ်စဲဝက်ကိုဝင်ရန်တိုက်တွန်းသောကြောင့်စိတ်ပါလာပြီးလင်မြင်းစီးဘောင်းမီမြင်းစီးဖနက်တို့ကိုတွားဝယ်ကြလေသည်မြင်းစီးပေါင်းမီမြင်းစီးဖနက်တို့ကိုဝဲခဲကြပြီလင်အိန္ဒိယချောင်းဆောင်တို့ထွက်လာခဲ့ကြ၏အတန်းထဲရောက်၍ဆရာကိုစောင့်နေခိုက်အချင်းချင်းစကားပြောနေကြရာကိုရွှေပေါ်နှင့်ကိုဆံမောင်တို့ကသူတို့မြင်းစီးအစမ်းစစ်ဆေးဘွက်ကိုမဝင်လို့ဟုပြောလေသည်ဘီဘီစင်းကလည်းထုံနီးပြောလေသည်ကျွန်တော်ဤစိတ်ကလည်းမဝေခွဲနိုင်ကိုရွှေပေါ်တို့ကဲ့သို့အစမ်းစစ်ဆေးဘွက်ကိုမဝင်ဘဲနေရကောင်းမည်လောကိုကျင်တိုက်တွန်းသည့်အတိုင်းပင်ဝင်ရကောင်းမည်လောဟုဒိုလောဒိုလောအတော်ချအောင်တွေးနေမိလေသည်ဤသို့တွေးတော်ရင်းနှင့်ပင်တနည်းကုံလွန်ခဲ့၏1289ခုနှစ်နတော်လဆန်၈ရက်နေ့တရက်12လ1929မြင်းစီအသက်တင်ခြင်းနေစာစားတော်ပြီးလင်ကိုကျင်၏အခန်းတို့တွားကကိုကျင်နှင့်အတူပင်မြင်းစီဖနက်ဘောင်းမီများကိုဝတ်ဆင်ကြလေသည်ပြီးလင်မြင်းစီတင်ချောင်းတို့ထွက်သွားကြ၏မြင်းစီချောင်းကအခြားမဟုတ်သူ့မိုးသူ့ကာယုံကြည်ပင်ဖြစ်လေသည်၎င်းယုံတို့ရောက်ကြလင်ကိုကျင်ကမျက်နှာကောင်ကျွန်တော်ကမျက်နှာကောင်ရွေ့ရွေ့တက်စီကြ၏မြင်းစီးအသက်ကိုတင်ကြားပြတာတော့ဆရာကယုံကြည်အလဲတွင်ရက်ကမြင်းများအားအမိန်ပေးလျက်နေလေသည်လက်ဦးမြင်းများကိုရှောက်ခိုင်း၏မျက်နှာကောင်မှလည်းလိမ်မာပြီးသားမြင်းများဖြစ်သောကြောင့်တခင့်အမိန်အတိုင်းယုံအတွင်ပတ်၍ရှောက်ကြလေသည်ထို့နောက်ဆရာကမြင်းများအားခက်ဖြည်းဖြည်းပြေးခိုင်း၏မြင်းပြေးသောအခါကျွန်တော်မှမြင်းကြောပေါ်မှမကြစေရန်များစွာသတိထားရလေသည်ချွေးများပင်နှစ်ဖူးမှတတွင်တွင်စီးဆင်း၍လာကြကုန်၏ကိုကျင်ကမြင်းစီးကျင့်ပြီးသားဖြစ်တော့ကြောင့်မထုပြီတို့နှင့်မြင်းမော်တွင်တနာရီအချိန်ဖြုံးပြီးလင်နေအိမ်တို့ပြန်ခဲ့လေသည်ညနေခင်းကမြင်းစီးထားတော့ကြောင့်ကိုလက်နာနေသည်ဖြင့်
စောစောပင်အရာဝင်လေသည်1289ခုနှစ်နတော်လဇန်၁၀ရက်နေ့3ရက်12လ1929မြင်းစည်းတူရဲကောင်းနေစာစားတော့ပြီးနောက်မြင်းစည်းဖက်နှက်မြင်းစည်းဘောင်းဝင်များကိုဝစ်ဆင်ကမြင်းစည်းအသက်တင်ကြရသို့တယောက်တည်းထွက်ခဲ့လေသည်မြင်းစည်းရာယုံကြည်သူရောက်သောအခါအန်စီရဲ့အတန်တာ5ယောက်သုံးနှစ်တွေ့လေသည်ထိုသူတို့အနက်ကျွန်တော်တို့အတန်တာမိုဟာမက်ဟာဆန်ဆိုသူလည်းပါလေသည်သူတို့အားလုံးပင်မြင်းစည်းကျင့်ထားဒီမှာအတော်ကြာလပြီဖြစ်တော့ကြောင့်များစွာကျင့်သားရနေကြလေပြီကျွန်တော်လည်းဝင်စည်းတင်ကြောင်းတနေ့ကကျွန်တော်စည်းပုံမှာနေရာကြောင်ချောင်းများကိုမြင်းစည်းအသက်တင်တော့ဆရာကပြောပြတော့အခါကျွန်တော်မှာအတော်ကလေးတွင်းမြောက်သွားပြီလင်မြင်းတကောင်ကိုရွေးစည်း၍အချားချောင်းသားများနဲ့အတူတွားရဲ့ဤမြင်းချောက်ကောင်စီတန်းကရက်လျက်နေကြလေပြီကျွန်တော်ဤမြင်းကနောက်ဆုံးမြင်းဖြစ်၏လက်ဦးအချိန်မရခင်တပတ်နှစ်ပတ်လျှောက်ခိုင်းလေသည်မြင်းများမှလည်းလိမ္မာပိတာမြင်းများဖြစ်သောကြောင့်တခင့်အမိန့်အတိုင်းလိုက်နာကြ၏ထိုယုံကြည်အတွင်သုံးလေးပတ်ရှောင်မိကြလင်ကန့်မှန်မှန်အပြေးခိုင်းလေသည်မြင်းအလုံးပင်တကောင်ကိုတကောင်အားကြမခံပြေးကြ၏ကျွန်တော်ကဟန်မလုံနိုင်ရိုင်သည့်ရိုင်တိုင်းဖြစ်၍လာလေပြီမြင်းပေါ်မှဇောက်ထိုးမကြစေရန်မနှဲသတိထားရလေသည်တကိုယ်လုံးချွေးအသည့်ပြီးနေ၏ရင်ထဲတွင်ငါတထိတ်ထိတ်ပင်တို့တော့မြေပေါ်တို့မကြတော့ကြောင့်ဝမ်းမြောက်ရတော့၏15မိနစ်ခန့်ခက်မမှန်အပြေးခိုင်းပြီးလင်ဒုံဆိုင်ရန်အမိန့်ပေးပြန်လေသည်ခက်ပြီးအတို့လောရန်အနီးဒုံမဆိုင်ဝန်ဟူ၍ဆရာအားပြောရမည်ကိုလည်းချက်သေး၏မိမိကိုယ်ကိုရဲစေးတင်ရလေတော့သည်အချားမြင်းများဒုံဆိုင်ကြသည်ကိုမြင်လင်ကျွန်တော်မြင်လည်းအငြိမ်မနေတော့ပဲကြွားတတဖြစ်လာ၏မိမိအလှမကြမီပင်ထိုမြင်းများနောက်မှလိုက်ကဒုံဆိုင်လေတည်းကျွန်တော်မှအေးကနေဖြစ်ပြီးလင်လရာဘတ်တို့ရိုင်းသွား၏ထိုအခါလဝဲဘတ်တို့အားပြုလိုက်လေသည်အားပြုလိုက်သည်မှာအရှိန်လွန်သွားတော့ကြောင့်မဟန်နိုင်တော့ပဲလဝဲဘတ်တွင်ပင်ဘုံငနယ်လဲကြလေတော့တည်းကျွန်တော်ကြသည်နဲ့တပြိုင်နက်ကျွန်တော်မြင်လဲရုတ်တရက်ရက်လိုက်၏မြင်းနာမရက်လိုက်ပါလင်၎င်း၏နောက်ချင်တဲ့ဘက်မှာကျွန်တော်၏နန်ရိုးဘော်တို့၎င်းနှစ်ဖူးဘော်တို့၎င်းလက်ပြင်ဘော်တို့၎င်းကြတန်ရ၏မြင်းဘော်မှကြတဲ့ဖြင့်အတော်ပင်အောင့်သွားတော့လဲအချားចောင်းသားတို့ဟာရှက်တော့ကြောင့်မြင်းဘော်တို့တက်ကြပြန်လေသည်ဤအချိန်တွင်ကျွန်တော်ဤမြင်းမှာကျွန်တော်အားတမျိုးဆမ်းမြန်ဤအချိန်နှင့်ဒုံဆိုင်လာပြီးလင်ရုတ်တရက်ရက်လိုက်ရာမြင်းမှာကမထောင်းတာကျွန်တော်မှမူမြင်းဤဥကောင်းကျွန်တော်မှမူမြင်းဤဥကောင်းကိုကြော့ကဂျွန်းပြန်၍မြေပြင်ပေါ်တို့ကြလေတည်းရခင်ကခါအောင်နေရသည့်အထက်တွင်ယခုတချိန်ရခင်ကခါအောင်နေရသည့်အထက်တွင်ယခုတချိန်ဂျွန်းထိုးလျက်ကြပြန်သည့်ဖြင့်နေရာမှတော်တော်နဲ့မထနိုင်ပြီတော်ကြမှခက်ရှက်ရှက်နဲ့နေရာမှထကမြင်းကိုအရှုံးပေးလေရလေ၏မြင်းစီအသက်တင်ကြားပေးသူမြင်းရှင်အားမြင်းကိုအပ်နှစ်ရက်အတွင်းမြင်းစီကတပောင်ရွှေတင်းကားတပြားပေးပြီးလျင်ထိုယုံမှထွက်ခဲ့လေတည်း1289ခုနှစ်မတော်လာဇန်12ရက်နေ့5ရက်12လ1929လက်လျှော့ရခြင်းခါအနှဲငယ်တက်တာတစ်ဖြင့်အတန်းတက်တော့အခါမိတ်ဆွေများအားအချိုးအချောင်းကိုပြောပြ၏မိတ်ဆွေအပေါင်းတို့လည်းတဝါဝါနှင့်ရဲကြပြီးလျင်မိမိတို့ကဲ့သို့အေးအေးမနေဘဲအသက်ဆန်းတော့ကြောင့်ခါလဲနာငွေလဲကုန်သည်ဟုပြောကာပြောင်းလောင်ကြလေသည်ကျွန်တော်ကမြည်တော့ညာမပြောနိုင်ကိုရွှေဘော်ကိုစံမောင်ဘီဘီစင်းတို့၏အတင်သာဖြစ်၍တွားလေသည်အားလုံးကျေးဇူးများ၏တင်ပါတယ်ခင်ဗျာနောက်အပိုင်းမျိုးလဲဆက်လက်နားဆင်ပေးကြပါအောင်ခင်ဗျာကျွန်တော်ခေါင်ဟစ်ပါ